မင်္ဂလာပါခင်ဗျာကျွန်တော်ကဒီနေ့သင်ခန်းစာလေးမှာဆိုရင်ကျွန်တော်တို့ဖုန်းမှာဖွင့်ထားတဲ့ Viber ကိုကျွန်တော်တို့ကွန်ပျူတာမှာချိတ်ဆက်ပြီးတော့မှအသုံးပြုတဲ့နည်းလမ်းလေးကိုကျွန်တော်ဒီသင်ခန်းစာလေးမှာမျှဝေပေးသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီမှာတော့လက်ရှိကျွန်တော်ရဲ့ကွန်ပျူတာမှာဒီကွန်ပျူတာမှာလည်း Viber software ထည့်ပြီးတော့မှinstall လုပ်ထားတာဖြစ်တဲ့အတွက်ကျွန်တော်တို့ပြန်ပြီးတော့မှဖြုတ်ချတဲ့နည်းလမ်းလေးရနေစပြီးတော့ကျွန်တော်သင်ကြားပေးသွားမှာဖြစ်ပါတယ်အရင်ဆုံးကျွန်တော်တို့ကိုယ့်ရဲ့ကွန်ပျူတာထဲမှာ Viber software လေးရှိမရှိကျွန်တော်တို့စစ်ဆေးကြတယ်ဆိုရင်တော့ search bar ကနေပြီးတော့မှကျွန်တော်တို့ VIP က Viber လို့ရိုက်ရှာလိုက်ပါဒါဆိုရင်တော့ကျွန်တော်တို့ဒီမှာ Viber app လေးတက်လာလို့ဆိုရင်တော့ဒါကိုယ့်ရဲ့ကွန်ပျူတာထဲမှာ Viber software လေးကျွန်တော်တို့ထည့်ပြီးသားလေးရှိတယ်ပေါ့နော်တကယ်လို့လုံးဝမရှိသေးတဲ့သူတွေကဆိုရင်တော့ဒီရဲ့ကျွန်တော်တို့အဆင့်လေးတွေကိုကျွန်တော်တို့ကြော်သွားလို့ရပါတယ်အဲ့တော့ဒီမှာတော့ကျွန်တော်တို့က Viber software ကရှိပြီးသားဖြစ်တဲ့အတွက်အသစ်ပြန်ပြီးတော့ download ဆွဲပြီးတော့မှ install ပြုလုပ်မှာဖြစ်တဲ့အတွက်လက်ရှိထည့်ထားတဲ့ DS software လေးကိုကျွန်တော်တို့ install ပြုလုပ်မှာဖြစ်ပါတယ်အဲ့တော့ကွန်ပျူတာထဲမှာကျွန်တော်တို့အသုံးမလိုတဲ့ software လေးတွေဖြုတ်ချခြင်းနဲ့ဆိုရင်တော့ရမ်းကိုလွယ်ကူပါတယ် keyboard ကနေပြီးတော့ Windows နဲ့ R နဲ့ကိုကျွန်တော်တို့တွဲပြီးတော့နှိပ်ပေးလိုက်ပါမယ်Windows key နဲ့ R နဲ့ကိုတွဲနှိပ်လိုက်တာနဲ့တပြိုင်နက်ကျွန်တော်တို့ဒီမှာ run box လေးကြာလာတယ်အဲ့ဒီ run box ထဲမှာကျွန်တော်တို့ appwiz.cpn ဆိုပြီးတော့ရိုက်ထည့်ပြီးတော့မှ okay လေးနှိပ်ပေးလိုက်ပါ okay နှိပ်လိုက်တာနဲ့တပြိုင်နက်ကျွန်တော်တို့ဒီမှာကွန်ပျူတာမှာ uninstall လုပ်လို့ရတဲ့နေရာလေးကိုရောက်သွားမှာဖြစ်ပါတယ်အဲ့တော့ဒီနေရာလေးမှာကျွန်တော်တို့က Viber software ကို uninstall ပြုလုပ်ချင်တာဖြစ်တဲ့အတွက်ဆက်လက်ပေးပြီးတော့သူ့ပေါ်မှာ right click နှိပ်ပါမယ်ပြီးရင်တော့ uninstall ဆိုတာလေးကိုကျွန်တော်တို့ပြုလုပ်ပေးရမှာဖြစ်ပါတယ်ဒါဆိုရင်တော့ဒီမှာသူက remove ဆိုတဲ့ပေါက်လေးကျလာတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကကွန်ပျူတာမှာ Viber software ကိုထည့်ထားတာကိုပြန်ပြီးတော့ဖြုတ်ချမှာဖြစ်တဲ့အတွက် remove ဆိုတာလေးကိုကျွန်တော်တို့နှိပ်ပေးလိုက်ပါဒါဆိုရင်တော့ကျွန်တော်တို့ဒီမှာသူ့လို uninstall ပြုလုပ်နေတာလေးကိုကျွန်တော်တို့ခဏလေးစောင့်ပေးရမှာဖြစ်ပါတယ်အဲ့တော့ဒီကောင်လေးကတော့ကျွန်တော်တို့ကွန်ပျူတာမှာလက်ရှိနေတာဖြစ်တဲ့အတွက် uninstall ပြုလုပ်ပြပေးတာပေါ့နော်တကယ်လို့ live ပြီးတော့လေ့ကျင့်တဲ့အခါမှာမိတ်ဆွေတို့ရဲ့ကွန်ပျူတာထဲမှာ Viber software ကလုံးဝ install မလုပ်ရသေးဘူးလုံးဝ download မဆွဲရသေးဘူးဆိုရင်တော့ဒီရဲ့အဆင့်လေးကိုကျွန်တော်တို့ကြော်ပြီးတော့ကြည့်လို့ရပါတယ်အခုဒါဆိုရင်ကျွန်တော်တို့ set ထဲမှာ install ပြုလုပ်လိုက်တာဖြစ်တဲ့အတွက် Viber software ကကျွန်တော်တို့လုံးဝမရှိတော့ဘူးအဲ့တော့မရှိတဲ့အခါမှာပြန်ပြီးတော့မှကျွန်တော်တို့အသစ်ပြန်ပြီး download ဆွဲရမှာဖြစ်တဲ့အတွက်ကိုယ့်ရဲ့ကွန်ပျူတာလေးမှာကျွန်တော်တို့ internet ချိတ်ပေးထားဖို့လိုတယ် internet ချိတ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ကို download ဆွဲမယ် internet browser တစ်ခုခုကိုဖွင့်ပြီးတော့ Viber software ကို download ဆွဲလို့ရပါတယ်ကျွန်တော်တို့ Microsoft Edge နဲ့ပဲ download ဆွဲကျွန်တော်တို့ Google Chrome နဲ့ပဲ download ဆွဲကိုကြိုက်တဲ့ internet browser လေးတစ်ခုကိုကျွန်တော်တို့ဖွင့်လိုက်ပါမယ်ဖွင့်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ search bar လေးမှာ Viber software ကို download ဆွဲချင်တာဖြစ်တဲ့အတွက် VIP က Viber ဆိုပြီးတော့မှအလွယ်တကူပဲကျွန်တော်တို့ရိုက်ရှာပြီးတော့ enter လေးခောက်ပေးလိုက်ပါမယ် enter ခောက်လိုက်တာနဲ့တပြိုင်နက်ကျွန်တော်တို့ဒီမှာ viber.com ဆိုတဲ့နေရာကနေပြီးတော့မှကျွန်တော်တို့ download ဆိုတာလေးတွေ့ရပါလိမ့်မယ် download ဆိုတဲ့ထဲကိုဝင်လိုက်မယ်ပေါ့နော်အဲ့တော့ download ဆိုတဲ့ထဲကိုဝင်ပြီးသွားပြီဆိုရင်တော့ဒီမှာကျွန်တော်တို့ download for Windows ဆိုတာလေးကျွန်တော်တို့တွေ့ရပါတယ်သူ့ကို click တစ်ချက်နှိပ်ပြီးတော့မှ software လေးကိုလွယ်တကူ download ဆွဲလိုက်လို့ရပါတယ်ဒီတော့ကျွန်တော်တို့ဒီမှာတော့ဒီ download ဆွဲတာကိုတော့မပြပေးတော့ဘူးเนาะဒီမှာကျွန်တော်တို့ download ဆိုတာလေးကို download for Windows ဆိုတာလေးကိုနှိပ်လိုက်တယ်ဆိုရင်ကျွန်တော်တို့ download လေးဆွဲပြီးသားလေးဖြစ်သွားပါလိမ့်မယ်အဲ့တော့ download ဆွဲပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီမှာ download file လေးရောက်ရှိလာပါလိမ့်မယ်ကျွန်တော်တို့အခုလိုမျိုး Viber setup ဆိုတဲ့ download ဆွဲထားတဲ့ application file လေးရောက်ရှိလာတာကိုတွေ့ရပါလိမ့်မယ်အဲ့တော့ကျွန်တော်တို့ download ဆွဲပြီးသွားလို့ဘယ်နေရာကိုရောက်သွားလဲသိချင်လို့ဆိုရင်ကျွန်တော်တို့ဒီဘက်ဘေးကအဆက်လေး30မှာနှိပ်ပြီးတော့မှ download ဆိုတဲ့ထဲကိုဝင်ပြီးတော့ကြည့်လိုက်တယ်ဆိုရင်ကျွန်တော်တို့အခုလိုမျိုးလေးဒီ Viber setup ဆိုတဲ့ download file လေးကျွန်တော်တို့ရောက်ရှိလာမှာဖြစ်ပါတယ်ဒီတော့ကျွန်တော်တို့ DS software လေး download ပြီးသွားတာတော့မှန်တယ်ကျွန်တော်တို့ကွန်ပျူတာမှာအသုံးပြုလို့ရအောင် install မပြုလုပ်ရသေးတာဖြစ်တဲ့အတွက်ဒီရဲ့ Viber setup ဆိုတဲ့ download file လေးပေါ်မှာ mouse ရဲ့ left click နဲ့နှစ်ချက်နှိပ်ပြီးတော့မှ software လေးကိုကျွန်တော်တို့ run လိုက်လို့ရပါတယ် install တင်လိုက်လို့ရတယ်ပေါ့နော်အဲ့တော့ဒီမှာဆိုရင်ကျွန်တော်တို့ install ဆိုတဲ့ပေါက်လေးကြာလာပါတယ်သူ့ကို install ပြုလုပ်ချင်တာဖြစ်တဲ့အတွက် install ဆိုတာလေးကိုကျွန်တော်တို့နှိပ်ပေးရပါမယ်ကျွန်တော်တို့ Viber software ကို download ဆွဲတာနဲ့ install လုပ်တာတော့ကျွန်တော်တို့ရန်ကိုလွယ်ကူပါတယ်เนาะအဲ့တော့ဒီမှာကျွန်တော်တို့ install လုပ်နေတာလေးကိုကျွန်တော်တို့ခဏလေးစောင့်ပေးရပါမယ်
အခုဒါဆိုရင်ကျွန်တော်တို့ install ပြုလုပ်ပြီးသွားတာနဲ့တပြိုင်တည်းကျွန်တော်တို့ computer ရဲ့ screen ပေါ်မှာ Viber software shortcut လေးကျွန်တော်တို့ရောက်ရှိလာတာကိုတွေ့ရတယ်ဒီမှာလည်းကျွန်တော်တို့ Viber software install လုပ်ပြီးသွားပြီဆိုတာနဲ့သူ့လိုလိုကျွန်တော်တို့အခုလိုမျိုးပေါက်လေးကြာလာမှာဖြစ်ပါတယ်အဲ့တော့ဒီလိုမျိုးလေးကြာလာပြီဆိုရင်တော့ကျွန်တော်တို့ဒီမှာ no thank you ဆိုတာနှိပ်ပြီးတော့မှကျွန်တော်တို့ဒီဘက်ဘေးလေးမှာကျွန်တော်တို့သူက QR code လေးနဲ့စကန်ဖတ်ပေးရမယ်အနေအထားလေးကျွန်တော်တို့တွေ့လာပြီဖြစ်ပါတယ်အဲ့တော့ဒီကောင်လေးကိုကျွန်တော်တို့ကစကန်ဖတ်ပေးရမယ်ပေါ့နော်အဲ့တော့လက်ရှိကိုယ့်ရဲ့ဖုန်းမှာ Viber software လေးကျွန်တော်တို့ဖွင့်ထားမှကျွန်တော်တို့ဒါလေးကအသုံးပြုလို့ရမှာဖြစ်ပါတယ်အဲ့တော့ကိုယ့်ရဲ့ဖုန်းက Viber ကိုကျွန်တော်တို့ကွန်ပျူတာမှာလည်းချိတ်ဆက်ပြီးတော့မှဖွင့်ပြီးတော့အသုံးပြုချင်တာဖြစ်တဲ့အတွက်ကိုယ့်ရဲ့ဖုန်း Viber ထဲကိုကျွန်တော်တို့ဝင်ပေးရပါမယ်အဲ့တော့ကျွန်တော်တို့ဖုန်း Viber ထဲကိုကျွန်တော်တို့ဝင်လိုက်မယ်နော်ဖုန်း Viber ထဲကိုဝင်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီမှာကိုယ့်ရဲ့ account ကျွန်တော်တို့ထဲကိုဝင်လိုက်လို့ဆိုရင်ကျွန်တော်တို့အပေါ်လေးမှာ QR code ဖတ်တဲ့နေရာလေးရှိပါတယ်အဲ့ဒီ QR code ဖတ်တဲ့နေရာလေးကိုကျွန်တော်တို့ click တစ်ချက်နှိပ်လိုက်ပါမယ်နှိပ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့လက်ရှိဒီမှာကွန်ပျူတာမှာမြင်တွေ့နေရတဲ့ဒီရဲ့ QR code ပုံလေးကိုကျွန်တော်တို့စကန်ဖတ်ပေးရမှာဖြစ်ပါတယ်အဲ့တော့ဒါလေးကိုကျွန်တော်တစ်ချက်စကန်လေးဖတ်လိုက်မယ်နော်ဖုန်းကနေပြီးတော့ကျွန်တော်တို့လွယ်တကူပဲစကန်လေးဖတ်လိုက်မှာဖြစ်ပါတယ်ဖုန်းကနေစကန်ဖတ်လိုက်တာနဲ့တပြိုင်တည်းသူ့လိုလိုဒီမှာ loading software လေးတက်လာပြီးတော့မှဖုန်းမှာလည်းဒါnew login ဆိုပြီးတော့မှကျွန်တော်တို့တက်လာရတယ်တော့နော်အဲ့တော့တက်လာလို့ဆိုရင်သူ့လိုလိုကျွန်တော်တို့ဒီမှာဖုန်းက Viber ကိုကွန်ပျူတာမှာချိတ်ဆက်နေတာဖြစ်ပါတယ်ဒီလိုမျိုးပေါက်လေးကျလာတယ်ဆိုရင်တော့ဖုန်းမှာစကားပြောထားတဲ့သူတွေမှန်သမျှကိုကျွန်တော်တို့ history တွေအလုံးပြန်ပြီးတော့ for channel လားဆိုတော့ပေါက်လေးကျွန်တော်တို့မေးလာပါတယ်အဲ့တော့ဒီကောင်လေးကိုကျွန်တော်တို့ click နှိပ်ပေးရပါမယ်ဖုန်းမှာလည်းတက်လာတယ်ဆိုရင်ဒီကောင်လေးကိုနှိပ်ပေးလိုက်ပါနှိပ်လိုက်တာနဲ့ဒီပြိုင်နဲ့ဒီမှာကျွန်တော်တို့ call as ဆိုတာလေးတွေ့ပါတယ်သူ့ကို click တစ်ချက်နှိပ်လိုက်တာနဲ့ဒီပြိုင်နဲ့ကျွန်တော်တို့ဒီမှာကိုယ်စကားပြောထားတဲ့သူတွေမှန်သမျှအားလုံးကိုကျွန်တော်တို့ဒီမှာအကုန်လုံးကိုပြန်ပြီးတော့မှhistory ပြန်ပြီးတော့ဖော်ပေးနေတယ်ပေါ့နော်အဲ့တော့ဒါလေးကျွန်တော်တို့စောင့်ပေးရပါမယ်ဖုန်းမှာစကန်ဖတ်တာလေးကိုလည်းကျွန်တော်ပြီးရတစ်ချက်ပြန်ပြီးတော့ပြပေးမယ်နော်ဒီမှာကကျွန်တော်တို့ဖုန်းကနေပြီးတော့ Wi-Fi hotspot လွှင့်ထားတာဖြစ်တဲ့အတွက်ကျွန်တော်တို့လုံးလို့မရဘူးပေါ့နော်ဒီမှာကျွန်တော်တို့စကားပြောထားတဲ့သူတွေမှန်သမျှကိုကျွန်တော်တို့အားလုံးပြန်ပြီးတော့မှဖုန်းမှာအသုံးပြုထားတဲ့ Viber တွေကိုကွန်ပျူတာမှာချိတ်ဆက်ပြီးတော့မှအသုံးပြုလို့ရသွားပြီဖြစ်ပါတယ်အဲ့ဒါလေးပိတ်ပြီးတော့မှကျွန်တော်တို့ပြန်ဖွင့်ပြီးတော့လည်းကျွန်တော်တို့အသုံးပြုလို့ရသွားပြီဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ဖုန်းရဲ့ Viber ကိုကျွန်တော်တို့ကွန်ပျူတာမှာချိတ်ဆက်ပြီးတော့အသုံးပြုတတ်လောက်တယ်လို့ထင်တယ်เนาะအဲ့တော့အခုဒီမှာတော့ကျွန်တော်တို့ဆောင်းနာကစကန်ဖတ်တဲ့နေရာလေးကိုဖုန်းကနေဘယ်လိုဖတ်ရလဲဆိုတာလေးကိုကျွန်တော်တို့ဖုန်း screen လေးကိုကွန်ပျူတာမှာ share လုပ်ပြီးတော့မှတစ်ချက်ပြန်ပြီးတော့ပြပေးပါမယ်အဲ့တော့ဖုန်း screen ကိုကျွန်တော်တို့ကွန်ပျူတာမှာပေါ်အောင်ပြုလုပ်တာကကျွန်တော်တို့ search bar ကနေပြီးတော့ connect လေးရိုက်ရှာပြီးတော့မှအခုလိုမျိုးလေးကျွန်တော်တို့ဖုန်း screen ကိုကွန်ပျူတာမှာလွယ်တကူပေါ်အောင်ပြုလုပ်လို့ရတယ်ပေါ့နော်အဲ့တော့ပြုလုပ်တဲ့နည်းလမ်းလေးကတော့ကျွန်တော်ဒီသင်ပေးထားတဲ့သင်ခန်းစာ file လေးရှိတယ်အဲ့ဒီ file လေးကိုကျွန်တော်တို့မကြည့်ရသေးဘူးဆိုရင်ကိုယ့်ရဲ့ဖုန်း screen ကိုကွန်ပျူတာမှာပေါ်ချင်တယ်ဆိုရင်သင်ပေးထားတဲ့သင်ခန်းစာလေးကိုသွားပြီးတော့မှအရင်ဆုံးကြည့်လို့ရပါတယ်ဒီတော့အခုဒါဆိုရင်ကျွန်တော်တို့ဒီမှာဖုန်း screen လေးကိုကွန်ပျူတာမှာ share ပြီးလုပ်လိုက်တယ်ပေါ့နော်လုပ်ပြီးတော့အစောနောက်ကကျွန်တော်တို့ဖုန်း Viber ကနေပြီးတော့စကန်ဘယ်နေရာကနေဖတ်ရလဲဆိုတာလေးကိုကျွန်တော်ပြပေးမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ဖုန်းရဲ့ Viber ထဲကိုကျွန်တော်တို့ဝင်လိုက်ပါမယ် Viber software လေးထဲကိုဝင်လိုက်မယ်ဝင်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီမှာဒီအောက်ကအဆက်လေး30ကိုကျွန်တော်တို့နှိပ်ပေးရမှာဖြစ်ပါတယ်အဆက်လေး30ကိုနှိပ်လိုက်တာနဲ့ဒီတိုင်းနဲ့ကျွန်တော်တို့ဒီနေရာလေးကိုရောက်ရှိလာတယ်အဲ့တော့ရောက်လာတဲ့အခါမှာကျွန်တော်တို့အစောနာကကွန်ပျူတာမှာဖွင့်ထားတဲ့QR code နေရာလေးကိုစကန်ဖတ်ပေးဖို့ရာအတွက်ကျွန်တော်တို့ဒီရဲ့အပေါ်က QR code နေရာလေးကိုကျွန်တော်တို့ click တစ်ချက်နှိပ်ပေးရမှာဖြစ်ပါတယ်click နှိပ်လိုက်တာနဲ့ကျွန်တော်တို့အခုလိုမျိုးစကန်ဖတ်တဲ့နေရာလေးကိုရောက်ရှိလာတယ်အဲ့တော့ဒီလိုမျိုးကျွန်တော်တို့စကန်ဖတ်လို့ရတဲ့နေရာလေးကိုရောက်သွားပြီဆိုမှအစောနာက Viber software download ထားတဲ့နေရာလေးမှာစပြီးတော့ install လုပ်လိုက်တော့QR code လေးမှာစကန်ဖတ်ခိုင်းတယ်အဲ့ဒီနေရာလေးကိုကျွန်တော်တို့စကန်လေးဝင်ပြီးတော့မှဖတ်ပေးရမှာဖြစ်ပါတယ်ဖတ်လိုက်တာနဲ့တပြိုင်နက်ကျွန်တော်တို့ဖုန်းက Viber ကိုကွန်ပျူတာမှာထည့်သွင်းထားတဲ့ install ပြုလုပ်ထားတဲ့ Viber နဲ့ကျွန်တော်တို့ချိတ်ဆက်ပြီးတော့အလုပ်လုပ်သွားမှာဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့ဒီဖုန်း Viber ကိုကွန်ပျူတာမှာထည့်သွင်းပြီးတော့မှအသုံးပြုတဲ့နည်းလမ်းလေးကိုကျွန်တော်တို့နားလည်သဘောပေါက်လောက်ပြီးလို့တင်ပါတယ်ဒါလေးကိုကိုယ်တိုင်လက်တွေ့လိုက်ပြီးတော့လေ့ကျင့်ကြည့်ပေးလို့ရပါတယ်တခါလေးမှာကျွန်တော်တို့ဒီ PDF file တွေ Viber နဲ့ပြီးတော့ပို့ပေးရတော့မယ့်အခါမျိုးမှာဆိုရင်ကိုကကွန်ပျူတာနဲ့လုပ်တဲ့ကွန်ပျူတာမှာရှိတဲ့ဒီfile တွေကိုဖုန်းကိုတစ်ဆင့်ပြန်ပြီးတော့မှကူအောင်
Viber နဲ့ပြန်ပို့ပေါ့နော်ဒီလိုမျိုးတွေဆိုရင်ကျွန်တော်တို့အတွက်အလုပ်တွေရမ်းရှုပ်ပါတယ်ဒါကြောင့်ကျွန်တော်တို့ကွန်ပျူတာမှာလည်း Viber software လေးထည့်ပြီးတော့မှအသုံးပြုထားတယ်ဆိုရင်တခါတည်းကျွန်တော်တို့ PDF file တွေကိုတိုက်ရိုက်တန်းပြီးတော့မှကွန်ပျူတာနဲ့ပို့လို့ရမှာဖြစ်ပါတယ်အခုဒီသင်ခန်းစာလေးကအားလုံးအတွက်အရန်အကျိုးရှိလောက်မယ်လို့ထင်တယ်ကိုယ်ကိုယ်တိုင်လက်တွေ့လိုက်ပြီးတော့မှလေ့ကျင့်ကြည့်ပေးလို့ရပါတယ်အကယ်၍ကိုယ်ကိုယ်တိုင်လေ့ကျင့်ကြည့်တဲ့အခါမှာကျွန်တော်တို့မရတဲ့နေရာလေးတွေရှိတယ်ကျွန်တော်သင်ကြားပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ပြန်ပြီးတော့မေးမြန်းပေးလို့ရပါတယ်အခုဒါဆိုရင်တော့ဒီသင်ခန်းစာလေးကိုကျွန်တော်ဒီမှာပဲရန်နာလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ